3 okay အားလုံးပဲမိလာခင်ဗျာကျွန်တော်ရဲ့ Tower Computer Hardware Network Training Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာကျွန်တော်တို့ဒီနေ့lesson 34ရောက်ပြီ34လား35လားမသိဘူးရောက်ပြီအဲ့မှာဒီကျွန်တော်တို့ password ကြော်မဲ့သင်ခန်းစာကျွန်တော်ပြောမယ် password ကြော်တဲ့သင်ခန်းစာရှေ့သင်ခန်းစာမှာကျွန်တော်ကဟို window boot ပဲ stick ပေါ့နော် USB stick နဲ့ကျွန်တော်ဟိုကြော်တယ် net user command နဲ့ပါတုံးပြီးတော့ကျွန်တော်ကြော်တယ်ကြော်ပြီးတော့ကျွန်တော်အဲ password ကိုကြော်ပြရတယ်ပေါ့နော်အဲ့ဒီအဲ့မှာဒါတော့ကျွန်တော်ကဒီ boot ပဲ stick ကိုတုံးပြီးတော့ကျွန်တော်ကြော်တယ်အခုဒီနေ့တင်မှာဒီနေ့ကြော်မှာဆို heron boot ကိုတုံးပြီးတော့ကြော်မယ် okay ဒီ heron boot တဲ့ကျွန်တော်ဘာလုပ်လဲဆိုကျွန်တော် slot ထဲမှာဒီဟိုလိုတာပေါ့boot ပဲ stick လေးတောင်းလို့ရတယ် digital လေးကို e2b လောက်ထားဖို့လိုတယ်ဟုတ်ပြီနော် e2b လောက်ထားဖို့လိုတယ်အဲဒါမှမဟုတ်လဲကိုယ့်စီမှာ heron boot အခွေရှိရဆိုရင် heron boot အခွေနဲ့လဲလုပ်လို့ရတယ်ကျွန်တော်ကတော့ဒီ e2b stick ထဲမှာ heron boot iso file ကိုထည့်ပြီးတော့ကျွန်တော်ကလုပ်မှာဖြစ်တယ် okay အဲ့တော့ဒီကျွန်တော်ခုဟွာပေါ့ဒီကင်မရာနဲ့ပဲကျွန်တော်ဟိုဖုန်းနဲ့ပဲ recording လုပ်ပြီးတော့ကျွန်တော်ပြရမှာဆိုတော့ရှင်းတင်ခန်းသားမှာနည်းနည်းလေးမှုံသွားတယ်ဆင်မပြေလေးဖြစ်သွားတယ်ပေါ့နော်အဲ့လောက်အကြောင်းမလို့ကျွန်တော်အခုတော့ဟိုကျွန်တော် OBS နဲ့ကျွန်တော်မလုပ်တော့ကျွန်တော်ကင်မရာနဲ့ပဲကျွန်တော်ပြိုက်ပြီးတော့ကြာဟုတ်ပြီနော်ဒါ back camera ပေါ့ဟုတ်ပြီနော်ရှေ့ကင်မရာကျွန်တော်ရှိတယ် okay ကင်မရာရိုက်နေရင်โอเคชี้กล้องหน้าเนี่ยจะปล่อยมั้ยเนาะเราดูไล่จี้เอาเนาะโอเคหอบีอะกูเนี่ยเนี่ยคอมพิวเตอร์กะเราคนเนี่ยพาสเวิร์ดจ่อได้คอมพิวเตอร์มั้ยดีคอมพิวเตอร์ของเราพาสเวิร์ดจ่อมั้ยเฮรันบูทเลยต้องพี่แล้วจะเราจ่อมั้ยโอเคเนาะเออเฮรันบูทเออเราดีคอมพิวเตอร์นี้โกสติ๊กโทรไล่มั้ยสติ๊กโทรกันစတစ်လေးကကျွန်တော်တို့ဘယ်နားမှာเนาะအော်ဒီမှာစတစ်လေးထိုးလိုက်မယ်เนาะစတစ်လေးထိုးလိုက်မယ်ဖိုဒီဘက်စတစ်လေးထိုးလိုက်မယ်လက်ရှိအဲ့ဒီ heron boot ကိုကျွန်တော်တို့ဘယ်ထဲထည့်ရမလဲဆိုရင်အမ် youtube တဲ့ကအန်ဆိုတဲ့ကကျွန်တော်တို့ဒီ DOS တဲ့ကိုထည့်ထားမှာဟုတ်ပြီနော်အမှ heronboot.inso ဆိုတဲ့ define လေးရှိရမှာဟုတ်ပြီနော်အဲတော့ define လေးရှိမှာ define လေးကို state ထဲကိုထည့်ထားမှာကျွန်တော်တို့တွေက password ကြော်လို့ရမှာဖြစ်ပါတယ် okay အဲ့တော့အရင်ဆုံးကျွန်တော်လဲမှတ်မှတ်မိရဲ့ password တွေပေးရအောင် okay okay sorry အရင်ဆုံးအဲ့လာမပြောခင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် note ဒီဒီ notepad ညီအစ်နော်အဲ့တော့ဒီကျွန်တော်တို့ဒီ password ပေါ့ဒီ password တွေရကျွန်တော်တို့ database ပေါ့လမ်းကြောင်းပေါ့နော် database လမ်းကြောင်းဘာမှရှိလဲဆိုတော့သူက c colon out က window out က system 32 out မှာသူက conf and a file config ဆိုတဲ့အောက်မှာအဲ့မှာ sam file ဆိုတာရှိတယ်။ဟုတ်ပြီနော်။အဲ့ဒီအောက်မှာပါရှိတယ်ဆို password တွေတင်ထားတာ။ password တွေတင်ထားပါပဲပြောချင်တာပါနော်။ password တွေရဲ့အဲဒီအကုန်တင်ထားအဲ့တော့အဲ့လမ်းကြောင်းကိုတီးဖို့လိုတယ်။အဲ့တော့ကျွန်တော်တို့သွားအောင်ဆိုတော့ဟို sequence နဲ့အောက်က window အောက်က sys system 32အောက်ကမ config အောင်မှာမဆန်ဖိုင်အဲဒီမှာဘာလုပ်လဲဆိုရင် password တွေဟိုရှိတယ် password တွေရဲ့ database ရှိတယ်ဗောနော်အဲ့တော့ okay ဒီຢာလေးကိုတစ်ချက်ပြည်ထားပေးပါအဲ့ဒါလေးကိုကျွန်တော်တို့ကဒီ heron နဲ့အဲ boot တွေပဲ heron နဲ့ကြော်တဲ့ခါမှာကျွန်တော်တို့ဒီထဲကိုရောက်အောင်သွားမှာဟုတ်နော်ဒီနေရာကိုရောက်အောင်သွားမယ်အဲ့တော့နောက်တစ်ခုသတိထားမှာကျွန်တော်တို့ဒီမှာပြီးတော့ဒီသင်ခန်းစာတွေကျွန်တော်တို့သင်တဲ့ခါမှာတက်နိုင်ဆုံးကျွန်တော်တို့ဒီ partition တွေကိုနာမည်ပေးထားပေးပါနောက်တစ်ခု partition တွေကိုနောက်တစ်ခု site တွေမှတ်ထားပါ။နောက်စီဆိုတော့ဒီထဲမှာရှိမှာပေါ့နော်။ဒီထဲမှာရှိမှာဟုတ်။ Okay ။အဲ့တော့ကျွန်တော် password ပေးလိုက်မယ် cmd file clear run and administer
Nice user, KCND can. Successfully, huh? Oh, round ball. Run it, I mean, I'm around with him. No count, we are the guest system that you go with y'all. Sorry. Yes, and I'm a new user. KCND can. Easy to like me. Then I'll put an episode. I'm a big old. These are 1, 2, 3, my hold up. Happy now? Okay. Hello, Palo Nen. Ta, where is you? But so I'm a TV and a yard and a boom that loan of the board. I don't know. Hello, Genoa. Here I'm booing a stereo to like me. Being which that child I may. Here I'm stereo to like me. Being. I must story after and Chanowe E to be stick of first poopy lime being Wokonga I so find the toss me with my share toss me with your nail and my apollo my young line here and 14 you and so you tell you like being the mash yes look be like and not call like being in general, better with them less so in toss program. Never dumb, eh? Being reached to after your dumb, and the machine reached to after your dumb, eh? Being in general, I did best watching a little dumb, eh? Okay, Emma to build it, you know, number 1, 2, 3, 1, 2, choose. Look at dry day. Go go you mala. They don't set for MSM database. Go there. I had it in my chair. I go sham like. Okay, my boy, come down. My Julia Western high. So, number 2 low low. Same view. Hope you know. I don't number 1 man low. Number 1 vibe. Number 1 man sham. Who not line on the channel? Hello? Hello? Go go sham. So, who not line on the deep blue? Let's sign fire by my chair. Let's see. Go now. My so. See. Go now. So, window sheet of partition. A window sheet of partition. Dodi ma. Mama number 2 what do you do I'm number 2 you like when you look down I'm a do shiny the mother do by the shiny name sound fine will do shiny be but I should like okay yeah sound fine you general shiny baby can I sell ma C 果然是的 ，C 八的线哦，就那回来了喏。哎，宝华 B，OK， 他都用宝华就 SK 单那边没，因为我们没写的下我嘛 ，media 我 media 里面没写过喏 ，media 里面三番没写的喏，哎，等于就那下机没，但没标我们包过来就来的嘛嘛，你要用那标的 ，plus 安尼的没写的三番没写的，就那把嘛啥么来说，这个底下这个写的那天嘛写的，后边那那条倒霉，俺那好来。คนนั้นไลน์น้องเรียวตีบุลูเลยดีเฮ้ยแล้วเนี่ยต้องมาสวยเนาะเนาะคนนั้นว่าไลน์น้องเรียวจะโน่นาเลยบุตีบุลูเลยทีนี้อ่ะเดี๋ยวโชว์ที่กุมดาริมาให้เราสบุ้มลูกเด็กที่ชายสี่อ่ะวะเนาะไอ้ใจจะโน้ตเซมาบิวโอเคเอ็มบีจะโน้ตบาร์ลูมเลยส่วนอันนั้นขอเลยปะโอเคจะโน้ตจอจีน่าก็ศูนย์ละ1ละ2ละ3ละส่วน1
1ဖြစ်တယ်အဲ့တော့1ကိုရွှေ့ပြလိုက်ပြီးရင် and ခေါ်လိုက်ခန့်အဲ့ပြီးရင်တော့ပြော clear this user password လုပ်မယ်ဆိုရင်လည်း plus y နဲ့နော် y ကိုနှိပ်ပါတယ် to save the change နဲ့ y ကိုနှိပ်ပါတယ်နော်ဒီနေရာမှာကျွန်တော်ဘာနှိပ်ခိုင်းလဲဆိုရင် y ကိုနှိပ်ခိုင်းတယ်နော်ဘာလို့မကြည့်ပဲဖြစ်လား password focus မပြတ်ဘူးခင်ဗျ okay ဟုတ်ပြီပြတ်သွားအဲ့တော့ why နှိပ်လိုက်မယ်အဲဒီမှာအောက်ကအစိမ်းအပြောင်းလမ်းလေးပေါ်လာပြီအဲ့ဒါဆိုရင် okay why has been successfully changed ဆိုရင်အဲ့ဒါဆိုရင်ဒီခန့်ရဲ့ password ကိုကျွန်တော်ပြီးသွားအကယ်၍ကိုယ့်ကွန်ပျူတာရဲ့မှာတခြားအကောင့်ရဲ့ password တွေရှင်းနေတယ်ဆိုတော့0 3 2အကောင့်လုံးလုပ်လို့ရရပြီးသွားပြီးသွားရင်ဆိုကျွန်တော် sk နှိပ်လိုက် sk reboot နှိပ်လိုက်ဒီနေရာမှာဒီနေရာရောက်ရင် reboot reboot လို့နှိပ်လိုက်ဘောပါစတဲ့ပါဘင်းစတက်လေးဆိုဆွဲထုတ်လိုက်နော်စတက်လေးဆွဲထုတ်လိုက်ပြီနော်ဖေးစတက်စတက်ဆွဲမဖြစ်ရင်တော့ဒီစတက်ကို Facebook ပေးတာလေကြောင့်မို့သူကကျွန်တော်တို့ဘာပေါ့စတက်နဲ့ပဲဘူးတက်နေလေမအဲ့လာကြောင့်မို့ကျွန်တော်စတက်ကိုဆွဲထုတ်ခိုင်းပြပါလေโอเคဒါဆိုရင်ကျွန်တော်တို့ကွန်ပျူတာတက်လာပြီ။ Welcome ဆိုပြီးတော့ cam တက်လာပြီ။ Okay ဘာမပြောဘူးကျွန်တော်တို့ဘာမှလည်းမပြီးတော့ဘူးဘာ password မှလည်းမရှိတော့ဘူးဟုတ်ပြီနော်။အဲ့တော့ဒါတော့ရိုးပါတယ်လွယ်ပါတယ်ဒါမဲ့တချို့ကွန်ပျူတာတွေမှာကျွန်တော်တို့เนาะဟိုမလုပ်လို့အဆင်မပြေတော့ကြောင့်မို့ကျွန်တော်ကဒီနှစ်နည်းသုံးနည်းကိုကျွန်တော်သင်ပေးတာဖြစ်ပါတယ်အဲ့တော့ Heron AI ဆိုဖိုင်ကိုလည်းကျွန်တော်လင့်ချပေးတာပါတယ်เนาะအဲ့မှာလင့်ထဲမှာကျွန်တော်ဒေါင်းလုဒ်ဆွဲပြီးတော့တစ်ချက်လောက်လုပ်ကြည့်ပေးပါโอเคအားလုံးကိုကျေးဇူးတင်ပါတယ်လားနောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတွေ့အောင်เนาะ